ကျွန်တော်ကတော့ဘလူးဘက်ဖြစ်သူ့အောင်ဂျမမကတော့အင်္ဂလန်ကလာလာပါတော့ကျွန်တော်နိုင်ရတာပဲဦးနေအောင်တော့အားမရအားတော့ကစားကြတာပါတော့နော်ဝေသကံပြီးတိုင်တိုင်ပြတ်ထွက်နေပြန်ပြီဒီကနေ့ကတော့ကျွန်တော်ကဘာဆင်ပါလဲသူကဟို18လောက်ရှိတာကိုကျွန်တော်ကကျွန်တော်160ကူလောက်ရှိတယ်အဲကဘာဆင်နေလည်းအများကြီးကွာတယ်ကစားကြလာတဲ့အချိန်မှာပြေးရတာပါတော့ကျောင်းဆိုတော့ကျွန်တော်လည်းကျွန်တော်အမားလည်းရှိတယ်အဲ့ဒီအားလုံးကိုကျွန်တော်တောင်းပန်တယ်နောက်နောက်ကံမဲ့ဘွယ်ကျွန်တော်မြောက်ကူရရတယ်ပေါ့နော်အဲ့ဘွယ်အတွက်ကျွန်တော်နေလည်းအကောင်းဆုံးကျူတောင်းပါပါခစီအမားကနေပြီးတော့လကာမူရာဘေတောင်ပန်းနေလိုက်တင်ပါလာခဲ့ပြီးတော့ကူဆောင်ကိုရရှိအောင်ဆက်ဆောင်သွားနိုင်ခဲ့ပြီဖြစ်ပါတယ်ဒီဘွယ်ရလကတော့ကျွန်တော်နေလည်းကိုနေအောင်တော့အားမရအားလုံးကစားကြတာပေါ့နော်ဒါပေမဲ့လည်းဂျပန်တင်းကတော့ကျွန်တော်ကဘာဆင်ပါလဲသူကဟို18လောက်ရှိတာကိုကျွန်တော်ကကျွန်တော်160ကူလောက်ရှိတယ်အဲကဘာဆင်နေလည်းအများကြီးကွာတယ်ကျွန်တော်နေပြီးတော့ဟိုနီးပြပြောတဲ့အတိုင်းကျွန်တော်ကစားတာပေါ့နော်နီးပြဒီစင်ဆာမှာရှာမှလာတာဖြစ်တဲ့အတွက်ကျွန်တော်ကနီးပြဘောလုံးနေအရင်ဆုံးတာများတော့ကျွန်တော်ဒီဖန်အနေနဲ့အရင်မြန်တာပေါ့နော်ဘောလုံးဆုံးတာမြန်တာဖြစ်တဲ့အတွက်ကျွန်တော်နေလည်းအများကြီးခံစီမှာတစ်လုံးနှလုံးသုံးလုံးတော့သွားမှာပဲကျွန်တော်နေပြီးတော့ပေါ်ရင်တော့များမှာသူတို့ကပဲဘောလုံးကိုကင်ပြီးတော့ကျွန်တော်တို့မောင်းနေဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ energy ကပြောမစို့ဟိုပေါ်ရင်ကြလာနေမြတ် energy ကုန်လာတဲ့အချိန်မှာကျွန်တော်တို့ဟိုဘိုးတွေအများကြီးပြေးလိုက်တာပေါ့နော်ဟိုဘရာဝါ02ဆိုတာကျွန်တော်နေနဲ့ဘရာဝါမှာကျွန်တော်အားရှိတယ်လေအဲသူလည်းအားရှိကိုလည်းအားရှိချိန်မှာတော့ဟိုဘိုးတွေအများကြီးမပြေးရဘူးနော်ဒါပေမဲ့ကျွန်တော်တို့အဲပေါ်ရင်ကြလာနေမြတ် 80လောက်မှာထင်တယ်ကျွန်တော်ချက်ကြည့်လိုက်ပြည်80လောက်မှာတော့ကျွန်တော် 2G လောက်ထိပဲရှိသေးတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကစားကြလာတဲ့အချိန်မှာပြေးရတာပေါ့နော်ကျောင်းရင်းလေးပြောမစိုးတော့ကျွန်တော်လည်းကျွန်တော်အမားလည်းရှိတယ်အဲ့ဒီတော့အားလုံးကိုကျွန်တော်တောင်းပန်တယ်ဘုရားရှင်ချင်းကစားလာတော့ကျွန်တော်ကတော့ဘလူးဘက်ဖြစ်သူ့အောင်ဂျမမကတော့အင်္ဂလန်ကလာလာပေါ့နော်ကျွန်တော်ကနိုင်ရင်တာပဲကျွန်တော်ရဲ့ကလပ်အသင်းမှာလည်းကျွန်တော်တခါလေးဆန်တာဘက်ကစားတဲ့ဟိုတခါလေးဘောလုံးဆုံးတဲ့အချိန်မှာကျွန်တော်မီဖီဖြစ်သွားတယ်ဒါမျိုးကျွန်တော်ပြောင်းကစားရတာပေါ့နော်ဟိုဘောလုံးကမဟိုတသမတ်တဲ့ကစားလို့မရဘူးပေါ့နီးပြကျွန်တော်ဆန်နဘက်ကျွန်တော်ပထမဆုံးကစားတယ်နောက်တော့ကုညင်းဝင်လာအချိန်မှာကျွန်တော်မီဖီဖြစ်သွားတယ်အဲအဲ့လိုပြောင်းကစားရမှာပေါ့နော်အဲပြောမစွေဘောလုံးကမအဲကိုယ့်ရဲ့ဒီအဲပိုဇီရှင်ရိုးပေါ့နော်ကျွန်တော်ဒီဟိုရက်ဘက်ကဘယ်လိုကစားရလဲဆိုတော့ကျွန်တော်နည်းနည်းနားလည်နေဖြစ်တဲ့အတွက်ကျွန်တော်သုံးတယ်လည်းကျွန်တော်မြင်ပါတယ်ဒီပြင်အဲ့ဒါတော့အမြဲတမ်းလိုက်နေရတယ်ပေါ့နော်အမြဲတမ်းလိုက်နေရကျွန်တော်ကဘောလုံးမှာအရင်နေမှာနေရဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီအဲလီစင်တာလည်းကျွန်တော်နေတယ်ကျွန်တော်တို့အာဆီယံမှာကစားတဲ့လီစင်တာကိုနေတာဖြစ်တဲ့အတွက်အဲသူတို့ကကျွန်တော်ဒီဘွန်ဒလီကာတို့ဒီအင်္ဂလန်ပရီးမီယံလိဂ်ဘောမှာကစားနေတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့ကအများကြီးကွာခြားပါတယ်ဟိုနောက်နောက်ကံမဲ့ဘွယ်ကျွန်တော်မြောက်ကိုရီးယားနေပေါ့နော်မြောက်ကိုရီးယားနေဟိုဟာဂျားကွင်းမှာပေါ့ကျွန်တော်လာအူစမှာကံရမှာပေါ့အဲဘွယ်အတွက်ကျွန်တော်နေလည်းအကောင်းဆုံးကြိုးစားအောင်ပါဟုတ်ကဘာကျော်ကစားသမားတွေကကျွန်တော်ကတော့ဟိုတီမိုင်းမြူတာပေါ့နော်ကျွန်တော်ဒီမီနာမီနိုတို့ဒိုရန်တို့ပေါ့နော်ဒိုရန်တော့အဲကျွန်တော်ကစားချင်ကတ်လို့မှမရဘူးဗောနော်ကျွန်တော်ဒီအာဆီယံမှာဆိုရင်တော့ဟိုတိုင်းပလေယာဒီကျွန်တော်တီယာသွန်းတို့ဘာတော့ကတ်လို့မရတဲ့ဂျားတွေမှာသူတို့သွားကစားတာဖြစ်တဲ့အတွက်တော့ကျွန်တော်အနေနဲ့အဲဂိုယူမိပါတယ်ဟိုကျွန်တော်အခုဒီကိုဗစ်ဖြစ်ပြီးရဗောနော်ဒါကျွန်တော်တို့ပထမဆုံးဒီအိမ်ခွင်းမှာလာပြီးတဲ့ပြိသက်အများဆုံးကျွန်တော်အနေနဲ့ထင်တယ်ပြီးတော့ကျွန်တော်အနေနဲ့ပြိသက်တွေအားလုံးဟိုကျေးဇူးအများကြီးတင်တယ်နောက်ထပ်ပွဲကြီးကျွန်တော်တို့ဒီမီဆူဘီရှိကတ်တွေဘာတွေမှာလဲကျွန်တော်ပါတီဖြစ်စေမပါတီဖြစ်စေပေါ့နော်ကျွန်တော်ညီလေးလေးကိုဆက်လက်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်